လေးဟာသူ့ခေါင်းပေါ်ကိုရွှတ်နေလင်းလိုက်တဲ့အခါညောက်တက်လေးတွေထွက်လာပြီးခေါင်းတစ်ခုလုံးတစ်ရွက်စင်းလေးတွေနဲ့ဖိုးလွှမ်းသွားတော့တာပေါ့ဒါပေမဲ့အဲ့ဒီအရွက်တွေကညိုးပြီးကျွေးကြသွားပါတယ်ဂရုလည်းရေပူဆိုင်ရှိတဲ့ဘက်ကိုပြန်သွားပြီးရေအနက်ကိုတက်သားချောင်းလေးနဲ့ဆန်းကြည့်တယ်တိတ်မနက်တော့ရေထဲကိုခုန်ဆင်းပြီးစိတ်နေလိုက်တာပေါ့မီးတောင်ပေါက်ပါလေးကိုရွှတ်နဲ့ပိတ်လိုက်ပြီးအနက်မွှေးစေဖို့တက်တန်ရောင်အကောင်လေးတစ်ကောင်ကိုဖမ်းပြီးရေထဲထည့်လိုက်တယ်ရေပူဆိုင်ရေတွေကအယောင်ဆုံးတွေထစ်သွားပြီးလှပလာတာပေါ့သူ့တကိုယ်လုံးကိုရွှတ်နေတုပ်လင်းပြီးစိန်နဲ့အပန်းဖြေနေလိုက်တယ်သူနိုးလာတဲ့အခါမှာတော့တကိုယ်လုံးတစ်ရွက်စိမ်းနေနဲ့ဖုံးလွှမ်းနေတာကိုတွေ့လိုက်ရတယ်ဂရုဖာလန့်သွားပေမဲ့အကြံကောင်းတစ်ခုရသွားတယ်သူ့လက်ချောင်းလေးတွေကိုကက်ကြီးပြောင်းလိုက်ပြီးစပင်ပုံစံအစ်တွေညှက်လိုက်ပါတယ်ဒါပေမဲ့အရွက်တွေကထုံးစံအတိုင်းညိုပြီးကျွေးကုန်ပါတယ်ဂရုကလည်းရွှတ်တွေကိုထပ်တုပ်လိုက်ညှောက်တစ်လေးတွေထွက်လာလိုက်နဲ့စပင်ပုံစံမျိုးမျိုးပြောင်းပြီးပြောနေတာပေါ့တဲ့ရွက်တွေနဲ့မင်းသမီးဝတ်စုံလိုလွတ်ပြီးဝတ်ထားလိုက်တယ်ဒါကိုကြည့်ပြီးတက်တန်ကြောင်ငွေကြီးကတော့စူညံတန်တွေကြောင့်အဲ့ကြီးပြတ်ပြီးစိတ်တူနေပါတယ်နောက်ဆုံးတော့ငှက်ကြီးကဒီးရမနိုင်တော့ပဲဂရုခေါင်းပေါ်ကိုပြန်ဆင်းလာပြီးတဲ့ရွက်တွေကိုဒီရွက်မကြအောင်လိုက်စိတ်ပစ်လိုက်တယ်ဂရုရဲ့ကဒုံသုံးပစ်သွားတဲ့ပုံစံကိုကြည့်ပြီးငှက်ကြီးကလောင်ပြောင်ရင်မောနေတာပေါ့ဂရုလည်းအရက်တွေပြန်ထွက်အောင်ရေပူစမ်းစီပြန်သွားပြီးရေပူစမ်းကလုံးဝခြောက်ကက်သွားပါပြီဂရုလေးကစိတ်ပြက်အောင်ငယ်နေလို့ငှက်ကြီးကထပ်ပြီးလောင်ပါတယ်အဲ့ဒီအချိန်မှာပဲမျက်နှာမှာရှုပ်ခတ်တဲ့အပြုံတစ်ခုပေါ်လာပြီးသူ့ရဲ့လေပင်မှာတော့တက်တန်ရောင်အမျိုးမြင်နဲ့လွတ်ထားတဲ့လေစီတစ်ခုကကြော့ကြော့မော့မော့လေးရောက်နေပါတော့တယ်ငှက်ကြီးကိုပြန်ပြီးညာပေးလိုက်ပြီပေါ့